တော်မြတ်ကြီးသည်ကွယ်ပပါလိမ့်မည်သတ္တမအတုအယောင်တွေပေါ်လာသောအခါသတ္တမသုံးပြဤသာသနာတော်မြတ်ကြီးသည်ကွယ်ပပါလိမ့်မည်ခြေသာကတ္တပလောကဥပမာအဖြစ်ရွှေဤအတုအယောင်မပေါ်ပေါက်သေးသမျှကာလပတ်လုံးရွှေစင်အစ်စ်သည်ထွန်းလင်းတောက်ပတဲ့ကဲ့သို့ထိုအတူသတ္တမပတိရူပကခေါ်သောသူတော်ကောင်းတရားအတုအယောင်တွေမပေါ်သေးသမျှကာလပတ်လုံးပရိယတိတတ္တမအစစ်အမှန်ပฏิပတ်တိတတ္တမအစစ်အမှန်ပฏิဝေဒတတ္တမအစစ်အမှန်တည်းဟုသောတတ္တမသုံးပြသာသနာသုံးရသည်ဤလောကဝယ်ထွန်းလင်းတောက်ပအထင်ရှားရှိနေပါလိမ့်မည်တတ္တမအတုအယောင်တွေပေါ်ပေါက်လာသောအခါရွှေတုပေါ်လာသောအခါရွှေစစ်မြေအတွင်းသို့မြုပ်သည်ဖြင့်ပျောက်ပြီးတဲ့ကဲ့သို့ထိုအတူပင်လင်တတ္တမအတုအယောင်တွေပေါ်လာသောအခါတတ္တမအစစ်ဖြစ်သောသတ္တမသုံးပြသာသနာသည်ကွယ်ပပေလတနာခောကတ္တဗပထဝီဓာတုတတ္တမံအန္တရဓာပိတိခြေနာကတ္တဗစင်စစ်တော်မူအောက်မဟာပထဝီမြေကြီးကတတ္တမသုံးပြသာသနာသုံးရပ်ကိုကွယ်ပစေသည်မဟုတ်ပါကဘာကိုဖြစ်သောရေကဘာကိုဖြစ်သောမိကဘာကိုဖြစ်သောလေကပင်တော်လိတတ္တမသုံးပြသာသနာသုံးရပ်ကိုကွယ်ပစေသည်မဟုတ်ပါခြေသာကတ္တဗစေအမှန်အားဖြင့်တန်ဤအတွန်းမှတန်ကြီးကပင်တန်ကိုဖြတ်ပြီးတဲ့ကဲ့သို့ထို့အတူပင်လေဤသာသနာတော်အတွန်းမှအလစ်စီဒုတိလာပုဂ္ဂိုလ်သာသနာတော်မဲ့ဖို့မရကိစ္စမပြေချီနီသောပုဂ္ဂိုလ်တို့ကပင်လင်ဤတတ္တမသုံးပြသာသနာသုံးရာကိုဖြစ်စီကြပေလိမ့်မည်ဤတတ္တမသုံးပြသာသနာသုံးရာကိုကွယ်ပစေလိမ့်မည်ဥပမာအားဖြင့်ခြေသာကတ္တဗဗဂတိလေအပေါ်ဝယ်များစွာသောကုံတို့ကိုထခါဖြည့်သည်ရှိသောထိုလေသည်ရေအတွန်းသို့နစ်မြုပ်ပြီးတဲ့ကဲ့သို့ဤတတ္တမသုံးပြသာသနာတော်မှမူထိုကဲ့သို့မဟုတ်ပါပေတတ္တမသုံးပြသာသနာတည်းဟုသောလေအတွန်းမှာကသာသနာတရားတို့ကိုထခါဖြည့်လေတင့်တယ်လျက်ရှိပါပေသည်သာဓမသုံးပြသာသနာသုံးရာကိုဖြည့်ကျင်သောပုဂ္ဂိုလ်ဖြည့်စွမ်းသောပုဂ္ဂိုလ်မရှိလင်ဤသာဓမသုံးပြသာသနာသုံးရာသည်ကွယ်ပပါတော့သည်ခြေသာကတ္တပသာသနာကွယ်ပကြောင်းမကောင်းသောတရားတို့က၅ပါးရှိပါပေသည်၅ပါးဟုသောကဘိက္ခုဘိက္ခုနီဥပါဒကဥပါဒိကာတိဟုသောဆရာတကာပရိသတ်၄ပါးတို့သည်ဘုရား၌မယုသည်တရား၌မယုသည်သံဃာ၌မယုသည်သိက္ခာ၌မယုသည်သမာဓိ၌မယုသည်ဤသို့တရားတရားသံဃာသိက္ခာသမာဓိဒီဟုသော၅ပါး၌ပရိသတ်၄ပါးဒီဟုသောဆရာတကာတို့မယုသည်ခြင်း၅မျိုးသည်လေတတ္တမသုံးပြသာသနာသုံးရာကွယ်ပါခြင်း၏အကြောင်းပင်ဖြစ်ပါတော့သည်ခြေသာကတ္တပတတ္တမသုံးပြသာသနာသုံးရာမကွယ်ပကြောင်းမပြောက်မပြက်ကြောင်းအတွန်းရှိစွာတည်ထွန်းကြောင်းတို့က၅ပါးတို့ဖြစ်ပါတော့သည်၅ပါးတို့ဟူသည်မှာဤသာသနာတော်၌ခြေသာကတ္တဗဤသာသနာတော်၌ဘိက္ခုဘိက္ခုနီဥပါဒကဥပါဒိကာတိဟုသောပရိသတ်လေးပြားငါဖျား၏တပိသာသာဝကတို့သည်ဘုရား၌ယူသည်ခြင်းရှိပါပေကုန်၏တရား၌ယူသည်ခြင်းရှိပါပေကုန်၏သာသနာတော်၌ယူသည်ခြင်းရှိပါကုန်၏သိက္ခာသီလ၌ယူသည်ခြင်းရှိပါပေကုန်၏သမာဓိ၌ယူသည်ခြင်းရှိပါပေကုန်၏ခြေသာကတ္တဗဤသို့ပရိသတ်၄ပါးဆရာတကာနှစ်ဦးသာတို့ဘုရားတရားသံဃာသိက္ခာသမာဓိဤ၅ဌာနတို့၌ယူသည်ခြင်းကျိုးနွင်ခြင်းတည်းဟုသောအကြောင်းတရား၅ပါးသည်သာသနာအတွင်းရှိစွာတည်ခြင်း၏အကြောင်းသာသနာမပြောင်းမပြည့်ခြင်း၏အကြောင်းသာသနာတော်မကွယ်ပါခြင်း၏အကြောင်းပင်ဖြစ်ပါတော့သည်ဟုသာပင်ညုမြတ်စွာဘုရားသည်ဤသတ္တမပฏิရူပကသုတ်တံဒေသနာတော်များကိုလျောက်ဆိုအပ်ပြီးသောအထုပ်ပတ်ကြောင့်မဟာကတ္တဗမထေရသူများကိုအကြောင်းပြု၍ကရုဏာရှိထားဟောကြားတော်မူအပ်ပါသည်ဘုရား